ရှားစုနှစ်ဝက်နီးပါးဖွင့်လှစ်ခဲ့သည့်ဟောင်ကောင်မှာနာမည်ကျော်ရေပေါ်စားတောက်ဆိုင်ပိတ်သိမ်းလျောက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဟောင်ကောင်မှာဂျမ်ဘိုရေပေါ်စားတောက်ဆိုင်ဟာခီးသွွားဧည့်သည်တွေကိုဆွဲဆောင်နိုင်တဲ့နာမည်ကျော်စားတောက်ဆိုင်ဖြစ်ပြီးကန်တုန်နဲ့ဟောလိဝုဒ်ဇာတ်ကားတွေမှာမကြာခဏပါဝင်ခဲ့တဲ့စားတောက်ဆိုင်ဖြစ်ပါတယ်။ပြန်လည်ပြည့်ပြည့်မုံမှန်ရေးကိုနှစ်ပေါင်းများစွာပြုလုပ်ခဲ့ပေမဲ့အရာမရောက်ခဲ့ပဲအင်္ဂါနေ့မှာမြို့ပြင်သို့ဆွဲထုတ်ခံခဲ့ရပါတယ်။86မီတာရှည်လျားပြီးလူပေါင်း 2,300 ထိုင်စားလို့ရတဲ့ရေပေါ်စားတောက်ဆိုင်ကြီးဟာဟောင်ကောင်ကျွန်းတိုင်ဖုန်းကာကွယ်ရေးရေပြင်မှာရာစုနှစ်ဝက်နီးပါးတည်ရှိနေခဲ့ရမှာနေ့လယ်မွန်းတဲ့အချိန်မတိုင်ခင်မှာထွက်ခွာသွားခဲ့ရပါတယ်။စားတောက်ဆိုင်ကြီးကတရုတ်အေဂရစ်နန်းတော်ကဲသို့ပြင်ဆင်လာပြီးမသွားမဖြစ်သွားသင့်တဲ့အထင်ကရနေရာတစ်ခုဖြစ်ကဗင်မအဲလိဇဘက်နှစ်နဲ့တွန်ခရူးတို့လိုကဘာကျော်ပုဂ္ဂိုလ်တွေပါလာရောက်ခဲ့တဲ့အပြင်ဇာတ်ကားအများပြားလည်းပါဝင်ခဲ့ပါတယ်။ရာစုနှစ်တစ်ခုလောက်အထိဗန္ဒာရေးမပြေလည်မှုများဖြစ်ပေါ်ခဲ့ရမှာကိုဗစ်ကပ်ရောဂါကြောင့် 2020 မတ်လမှာနောက်ဆုံးပိတ်လိုက်ရတယ်လို့စားတောက်ဆိုင်မှာတာဝန်ရှိသူများကပြောပြပါတယ်။စားတောက်ဆိုင်ပန်ရှင်ဖြစ်တဲ့မဲလ်ဂိုနိုင်ငံတကာဖွံ့ဖြိုးရေးကုမ္ပဏီကဇွန်လတတန်းမကုမ္ပဏီကပင်ကြေညာခဲ့ရမှာဂျမ်ဘိုစားတောက်ဆိုင်ကဟောင်ကောင်ကနေထွက်ခွာနိုင်ပြီးအခြားတနေရာမှာဖွင့်လှစ်သွားဖို့ရှိကြောင်းဆိုခဲ့ပါတယ်။စားတောက်ဆိုင်ရဲ့အမကန်တိုးတက်မှုကိုမပြတ်စောင့်ကြည့်လေ့လာတဲ့အသက်60အရွယ်မစ္စတာဝေါင်းကစားတောက်ဆိုင်ကြီးထွက်ခွာသွားတာကိုစောင့်ကြည့်ဖို့လာတာဖြစ်ကြောင်း AFP ကိုပြောပြပါတယ်။စားတောက်ဆိုင်ရဲ့အပြင်ပန်းအပြင်ဆင်ကဟောင်ကောင်ရဲ့တင်ဂေတာတစ်ခုဖြစ်ခဲ့ပါတယ်။လွန်ခဲ့တဲ့နှစ် 20 လောက်ကအဲ့ဒီဆိုင်မှာစားပူးခဲ့ပါတယ်။စားတောက်ဆိုင်ကြီးပြောင်းလာမယ်ဆိုတာယုံကြည်မျှော်လင့်နေပါတယ်လို့ပြောကြားသွားပါတယ်1986ခုနှစ်မှာကွယ်လွန်သူကာစီနိုတထေးကြီးစတန်လီဟိုကဖွင့်လှစ်ခဲ့ကအစနမ်းပြတီထောင်ခဲ့ပြီးစားလုံးစည်စုစုပေါင်းဒေါ်လာ 3.8 တန်ကုန်ကြခဲ့ကြောင်းသိရှိရပါတယ်ယင်းစားတောက်ဆိုင်မှာမင်းမင်းဆက်ခစ်ကနဂါးပလင်တစ်ခုနဲ့ခန်းနာထဲဝါလာသောပကြီကားတစ်ခုပြသထားကြောင်း South China Morning Post မှာဖော်ပြထားပါတယ်ဖွင့်ပြိုးလာတဲ့ဟောင်ကောင်ခီးသွွားလုပ်ငန်းနဲ့အတူစားတောက်ဆိုင်ကြီးကိုရေပေါ်မှာဆက်လက်ဖွင့်လှစ်ထားခဲ့ပေမဲ့ကိုဗစ်ကပ်ရောဂါမတိုင်ခင်ကတည်းကလက်တလုံးနှစ်တွေမှာကြော်ကြားမှုမှေးမိန်လာခဲ့ရပါတယ်။စားသောက်ဆိုင်ဖွင့်လှစ်ထားတဲ့မဲဂိုလုပ်ငန်းစုကပြီးခဲ့တဲ့လကပြောကြားရမှာ2013ခုနှစ်ကတည်းကစီးပွားရေးထိခိုက်နေခဲ့တာဖြစ်ပြီးစုစုပေါင်းဒေါ်လာ 12.8 တန်းကျော်အရှုံးပေါ်ထားတယ်လို့ဆိုပါတယ်။နှစ်စဉ်နှစ်တိုင်းပြည်ပြင်ထိန်းသိမ်းစည်းရေးကလည်းတန်းနဲ့ချီကုန်ကြနေကအခမဲ့လွှဲပြောင်းပေးရဖို့ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပေမဲ့ဘယ်အဖွဲ့အစည်းကမှလက်မခံခဲ့ပါဘူး။ဟောင်ကောင်ခေါင်းဆောင်ကယ်ရီလန်းက2020ခုနှစ်ကမိန်ကွန်းပြောကြားရမှာဒီစားသောက်ဆိုင်ကိုဒေသအတွင်းပန်းဖြေအိုရှင်ဥယျာဉ်ဖြစ်ပြုပြင်ပြောင်းလဲဖို့ကြေညာခဲ့ပေမဲ့တင့်တော်တဲ့အဖွဲ့အစည်းမရှိခဲ့တာကြောင့်အဆိုပါစီမံကိန်းပြတ်စည်းခဲ့ရပါတယ်။ကယ်ရီလန်းယာတုတက်တန်းမပြီးဆုံးခင်မှာပဲစားတောက်ဆိုင်ကလည်းပိတ်သိမ်းဖို့ဖြစ်လာရပါတယ်။တင်မောကိုရဲကျိုးပေါက်ပြီး90ဒီဂရီစောင်းသွားပြီးနောက်ဇွန်လ1ရက်နေ့မှာပြတ်စည်းယိုရင်းနေတယ်လို့သတ်မှတ်ခံခဲ့ရပါတယ်။ပြတ်စည်းသွားတဲ့မီးဖို့ကြောင့်လေအပိုင်းကိုတော့ခြံထားခဲ့ကြောင်းဒေတာရင်းမီဒီယာများကဖော်ပြခဲ့ကြပါတယ်ခင်ဗျာ။